Hello, alo mình là bà. Cái này là nó sẽ này, xí là bài, nó tháo này nó sẽ chọc bọn nó. Đi này, sau này biết đấy. U lại mà hộp phía này đấy, đi mấy video của. Tất cả cái sản này bắt đầu, bự tất cả số rồi, mình nói tí chứ ngã biểu lại mà, lấy sao, tí chứ biểu lại mà, lại mà bây giờ mà lại biểu này, ngã rồi chỉ là cái này đi ta đi, nó, mình nói câu này, ấy mà, khi mà sao bị dân dụng ở tất cả naga. Aku menu lain mama hop ni de ala waju biru sika tapare tamro beka tapare sura pyo ni de me lu mya te cha na thao no ai khin myo ong tri ya tong bae chan bo no tong bain bo do min min sura a pyo ji maung thma 5 yauk shi de maung a ngel song ka chan da lu khaw de a yat a shey ji be no min do ai law ti ong pyo lai mai tu do yi ma tit da pin taung ai 2 thai ai sauk ka sa no ai da ku ba jaung tat de le su do so na ka pyo de do yin nwe u lin mya a sura ka no a ngei sa chaung sia ji de tu wa ai win ko a win twet shi de a win twet shi de atwet ဒေါ်ကြီးအဲ့ဒေါ်မင်းမင်းကောက်ဆိုင်တဲ့အချိန်မှာလာခေါ်သွားပြီးတော့ PDF တွေကမင်းတို့ဖီယူဘူဒိုင်ထဲမှာကြားတဲ့အတိုင်းပဲရဲစခန်းသွားသလားပြုသလားဆိုတဲ့ဟာတွေအဲ့ဒါကိုမေးပြီးတော့တတ်တာနော်တတ်တယ်ဆိုတာကမင်းတို့ခင်ဦးမျိုးနဲ့နော်အဲ့ဒီအောင်သီရက်တောင်မှာရှိတဲ့ခင်ဦးပြောရင်တော့ကွာအောင်ခင်ဦးမျိုးနဲ့က PDF တွေတတ်တာရှင်းအောင်ပြောလိုက်မယ်နော်အဲ့လိုအဲ့ဒါတကတတ်တဲ့ဖိုင်ဒီ2023ခုနှစ်ကတတ်တာခင်ဦးမြို့မှာပထမဦးဆုံးစပြီးအသက်ခံရတာကအဲ့ဒီအပြိုကြီးဒေါ်မင်းမင်းဖြစ်တယ်မောင်နှမ9ယောက်ရှိရနော်ဟုတ်ပြီလားနော်အဲ့တော့အဲ့ရမှာတခါအဲ့မှာဒုတိယဘ누구အသက်ခံလဲဆိုအချမ်းသာရက်ကွက်ကဇော်ထွန်းပေါ့ဇော်ထွန်းကိုထပ်ပြီးတော့တတ်တယ်ဇော်ထွန်းကနှလုံးသုံးလုံးရောင်းတယ်နော်သူ့ရဲ့ညီဒီတက်မတော်ကအရာရှိငယ်တူပဲမင်းတို့သိအောင်ပြောလိုက်မယ်နော်အရာရှိငယ်တူပဲဇော်ထွန်းကို PDF တွေထပ်ပြီးတတ်တယ်ဘာကြောင့်တတ်တာလဲဆိုတဲ့ခါကျတော့ဇော်ထွန်းကိုဒလန်လုပ်တယ်ဆိုပြီးတော့တတ်တယ်တတ်တဲ့ခါမှာဇော်ထွန်းကတကယ်တော့နှလုံးသုံးလုံးတွေရောင်းတယ်ရောင်းတော့တခါကျတော့အဲ့မှာနှလုံးသုံးလုံးကျွေးတွေမပေးနိုင်တာဘူးအကြောင်းပြခြင်းနဲ့ဇော်ထွန်းကိုစစ်တပ်နဲ့ဆက်တွဲပါတယ်ဆိုပြီးတော့သူ့အကူကသူ့ညီကလည်းတက်မတော်ကဒီရာရှိငယ်တူဖြစ်နေတဲ့အတွက်ဇော်ထွန်းကထပ်တတ်တယ်နော်အဲ့မှာငေါတက်ကအဖွဲ့တွေလည်းလာပြီးဝိုင်းဝင်ကြတယ်နော်ရှာကြတယ်ပေါ့ကွာရှင်းအောင်ပြောလိုက်မယ်အဲ့တော့တကယ်တမ်းတတ်တာဒီဟလာမင်းတို့ဝလိုင်းပေါ်မှာဟော့ဖြစ်နေတဲ့ဒီအမျိုးသမီးရာဆိုလို့ရှိရင်ဒေါ်မင်းမင်းလို့ခေါ်တယ်အပြိုကြီးပဲမောင်နှမ9ယောက်ရှိတယ်တရားမှတ်တာနော်သူ့ရဲ့မောင်အငယ်ဆုံးကမောင်နှမမွေးချင်း9ယောက်ထဲမှာမှ तू ကအကြီးဆုံးမိန်းကလေး3ယောက်ယောက်ျားလေး2ယောက်မောင်ငယ်ဆုံးကချမ်းသာလို့ခေါ်တယ်နော်သူတို့ကပြင်တောင်အိမ်2ထိုက်နဲ့နေတာနော်ဆောက်လက်ဆက်ပြင်တောင်အိမ်2ထိုက်နဲ့နေတာပေါ့ကွာနောက်ဒုတိယပိုင်းမှာတက်ခံနာကအဲ့မူးမြစ်ထဲကိုတက်ပြီးတော့အဲ့အပြိုကြီးတက်ပြီးတော့ခေါင်းတွေကိုမျောပစ်တာမင်းတို့ရှင်းပြီလားမေးလို့များဘာစစ်တပ်ကတတ်တယ်တမ်မတော်ဘက်ကရက်တည်တယ်ပြူစစ်ကတက်ပါတယ်ဝါစုပြူစစ်ကတက်ပါဆိုလီတကားတွေမပြောနဲ့ငါဒုတိယကြိမ်မြောက်စစ်မှုထမ်းတဲ့ချိန်မှာအနေမှာတတိယကြိမ်မြောက်ငါ့ကိုပြန်လာခေါ်တယ်စစ်မှုထမ်းရုံးကငါကခင်ဦးမျိုးနယ်ကိုတာဝန်ပေးမှလားမေးတာရှင်းရှင်းလေးအဲ့ဒီစကိုင်းတိုင်းတဲ့ကိုဟိအောင်ထုံးလို့မွေရေလို့နှောက်တယ်နော်ဘယ်ရောမအေလို့တဲ့ PDF ဆိုတာအစအခုချိန်နေငါသိတယ်နော်မင်းတို့ NLD ဥက္ကဋ္ဌတွေငါထပ်ပြောရရင်နာမည်ထပ်ပြောရရင်တော့မကောင်းတော့ဘူးနော်ဒါပေမဲ့ကြံတဲ့လူတွေအန်တယ်ပြုမှဆိုနာမည်ပြောဘူးနော်နောက်တစ်ခါကျတော့မင်းခင်ဦးမျိုးအဲ့ဒီအနောက်ချမ်းမှာငါညီကိုယ်တိုင်လည်းတိုက်ပွဲကြခဲ့တာအဲ့လက်စားသွေးကြွေးတွေငါအရန်ချေခြင်းနေတာတမတော်အငိမ့်သားတက်ကြကြီးတယောက်ဟဲ့အောင်နော်ဒုတိယအကြိမ်မြောက်စစ်မှုထမ်းခဲ့ပြီတတိယအကြိမ်မြောက်ကိုခင်ဦးမျိုးနယ်ဘက်မှာစစ်မှုထမ်းဖို့အခွင့်အရေးပေးခဲ့မယ်ဆိုရင်အဲ့ခင်ဦးမျိုးပေါ့နယ်ဘက်ကိုငါစစ်မှုအထမ်းပါမယ်နော်သွေးကြွေးတွေကိုငါအပြေးဝချေကျင်တာငါသိလားမေလို့များလိုင်းမဟုတ်အခုထိုင်းမှာရောက်နေကောင်မလေးရောက်နေတဲ့မေလို့အညာသားဗဒက်တွေကိုမေကိုလို့တွေမင်းတို့ဘယ်လောက်ထိတီးလို့မင်းတို့ကဒီစကားတွေပြောနေရတယ်တကယ်တမ်းတက်တာကြတော့ဟိုလူတက်ပါဒီလူတက်ပါတယ်ဆိုပြီးမှမင်းတို့ကဟိုရှောက်ပြီးတော့ဟိုလူလွှဲချဒီလူလွှဲချကိုမေကိုလို့များတေချာနားထောင်တော့အဲ့ဒီမှာအသက်ခံတာဒီပေါင်တီရီတောင်ရက်ကွက်ကနကွက်တစ်လို့လည်းခေါ်တယ်နော်ဒေါ်မင်းမင်းအပြိုကြီးမောင်နှမ9ယောက်ရှိတယ်သူကအကြီးဆုံးသူ့မောင်ငယ်ဆုံးကချမ်းသာတဲ့အရက်ရှိကြီးပဲပြင်တောင်အိမ်2ထိုက်အိမ်ဆောက်လက်ဆိုင်နဲ့နေတာနောက်ဒုတိယကြိမ်မှာတက်တဲ့ဆွမ်းကငါပြောတယ်ပထမမှာပြောသွားတယ်ဇော်ထွန်းနော်သူ့ရဲ့ညီဒီတက်မတော်ကအရာရှိငယ်တူဖြစ်တယ်သူကနှလုံးသုံးလုံးရောင်းတယ်စောက်ကြွေးတွေမပေးနိုင်တဲ့ခါကျတော့အကြောင်းပြချက်နဲ့တက်တယ်မင်းတို့ရှင်းပြီလားမင်းတို့ PDF တွေရုပ်မှသမျှကိုမင်းတို့ခင်မျိုးနယ်မှာရှိတဲ့ကိုမေကိုလိုးများမင်းတို့တနေ့ပို့စုပ်ပတ်သက်ခံရမယ်နော်ပြီးတော့မှပြည်သူပါလို့မအော်နဲ့ငါလိုးမှသားတွေငါညီလဲအဲ့ဒီခင်အနောက်ချမ်းမှာကြာသွားခဲ့တာငါတို့ညီကိုတောင်းလို့စစ်သားတွေပဲနော်ဒါပေမဲ့ငါတို့ကသွေးကြီးကိုခြေချင်းနေတာနော်ဥပဒေစောင့်ထိန်နေရလို့ကိုမေကိုလိုးများသတိထားနေကြနော်မင်းတို့နော်အခုချိန်မှာတက်မတော်ကပြန်ပြီးတော့
ဟာလားလုံနိုင်ကိုင်နိုင်လှုပ်ရဲကိုင်ရဲတဲ့အတွေ့အကြုံရည်ကျက်တဲ့ဆရာကြီးတွေပြန်ခေါ်မယ်ထပ်ပြီးတော့တတိယကြိမ်မြောက်ပြန်ခေါ်မယ်ဆိုရင်ဒီဖြစ်နေအောင်ငါမလိုက်ချင်ဘူးကွာအဲ့ခင်ဦးမျိုးနဲ့တနယ်လုံးစကိုင်းတိုင်းခင်ဦးမျိုးနဲ့တနယ်လုံးငါလိုက်ချင်တယ်သိလားအဲ့ခင်ဦးစကိုင်းတိုင်းထဲမှာရှိတဲ့နေရာတွေကိုအကုန်လုံးနယ်မြေအကုန်ကျွမ်းတယ်ကွာဘယ်လန်းကွာဘယ်ရောက်တာအစရှင်းပြောရမယ်ဆိုရင်မင်းတို့အဲ့မှာရှိတဲ့ရွှေဘိုမြကြီးနားမဟာဗျူဟာလမ်းကြီးကိုငါတို့ကိုယ်တိုင်ဖောက်ခဲ့တာနားလဲလားကိုမေကိုလိုးများရဲ့နော်ငါတို့နယ်မြေအကြောင်းလာမမေးနဲ့အကုန်လုံးနားလဲတယ်နော်မင်းတို့သိအောင်ပြောလိုက်တာမင်းတို့မယုံစုံစမ်းကြည့်လိုက်ဟုတ်လားမဟုတ်လားဆိုတော့ဒီလောက်ပဲငါပြောမယ်ဟုတ်ပြီလားနော်ပေါက်ပန်း40ရှောက်ပြောနေတယ်မေလိုးများတွေမင်းတို့ PDF အချောက်တွေအေးလိုးတွေကွန်တုံးတွေနော်ငါဒီလောက်ပဲငါပြောလိုက်မယ်မင်းတို့သိအောင်ဒါအဖြစ်မှန်ပဲအဲ့ဒါတီးကြတာမင်းတို့ဘာမှမရှိဘူးဟုတ်ပြီလား